ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျ။ Multi Train YouTube Channel လေးကနေကျွန်တော်ပြည်သက်ကြီးအားလုံးတစ်ခါပြန်လဲကြိုဆိုလိုက်ပါတယ်ဗျ။ကျွန်တော်ဒီနေ့မှာကြားတော့ခိုင်းလိုပဲပြင်းစင်လေးတစ်ခုကိုကျွန်တော်ပြပြီးသွားမှာဖြစ်တယ်။ဘာပြပြပြီးမှလဲဆိုတော့ကျွန်တော်ဒီမှာဒီနှစ်ချက်လေးကိုကျွန်တော်ပြင်ပြပြီးသွားမှာဖြစ်တယ်ပေါ့နော်။ဘာတွေပြင်မလဲဘယ်လိုလုပ်မလဲဆိုတော့စိတ်ဝင်စားကျွန်တော်ဗီဒီယိုလေးအဆုံးထိလိုက်ပါရှိအားပေးပါအောင်ဗျ။ကျွန်တော်ရဲ့ဒီ Multi Train ဆိုတဲ့ YouTube Channel လေးမှာဆိုရင်လက်စစ်နဲ့ပတ်သက်တဲ့ဗဟုသုတတွေကိုကျွန်တော်ပြောပြနေပြီးတော့ကျွန်တော်အိမ်မှာနေပင်သုံးတဲ့လက်စစ်ပစ္စည်းတွေကိုဘယ်လိုပြန်လဲပြင်ဆင်ပြီးအသုံးပြုလို့ရမလဲဆိုတဲ့နည်းလမ်းကောင်းလေးကျွန်တော်ပြောမျှဝေပေးနေတာဖြစ်တယ်။ကျွန်တော် channel ထဲမှာလည်းစိတ်ဝင်စားကောင်းတဲ့ဗီဒီယိုပုံပေါင်း100ကျော်ကိုကျွန်တော်ဒီမှာ playlist လေး5ခုခွဲပြီးတော့တင်ပေးခဲ့ပြီးဖြစ်တယ်ပေါ့နော်။တကယ်လို့ကျွန်တော် channel ကိုအခုမှအစရောက်လာတဲ့လူဆိုရင်ကျွန်တော်အဲ့ဒီ playlist လေး5ခုရမှာမိမိတို့နှစ်သက်တဲ့စိတ်ဝင်စားတဲ့ဗီဒီယိုတစ်ချက်လောက်ပြန်လည်တော့လေးလာကြည့်ရှုအားပေးကြပါအောင်ဗျ။ဟုတ်ပြီအဲ့ဒါဆိုကျွန်တော်ဒီနေ့ဗီဒီယိုလေးကိုစလိုက်ကြတော့ကျွန်တော်ဒီနေ့လုပ်ပြမယ့်နှစ်ချက်လေးကကြတော့ဘာပြဿနာတက်တာလဲဆိုတော့ကျွန်တော်လာမိထားတဲ့အတိုင်းပဲဒီနှစ်ချက်လေးရဲ့နှစ်ဖက်မှာပေါ့နော်ညာနဲ့ဘယ်ဖက်မှာဘယ်ဘက်ကအတန်မကြတော့တာဗျာတစ်ဖက်ကအတန်ကြားတယ်တစ်ဖက်ကအတန်မကြတော့ဘူးเนาะအဲ့တော့ကျွန်တော်တို့တရှင်းနာဖြစ်စကားကြည့်ရဖြစ်အဆင်မပြေတော့ဘူးเนาะဒီတန်ကတစ်ဖက်ပဲကြားတာဖြစ်တဲ့အတွက်ကိုလုံးဝအဆင်မပြေတော့ဘူးအဲ့တော့ကျွန်တော်ပြင်မရမယ်ကျွန်တော်ဒီပြဿနာလေးဖြေရှင်းဖို့ဆိုရင်ဒီမှာအဓိက main ပြဿနာနှစ်ခုရှိတယ်တစ်ခုကဘာလဲဆိုတော့ကျွန်တော်ဒီအထက်ကအတန်ထွက်တဲ့ speaker ပြတ်တာလားကျွန်တော်ပြီးတော့ခုနကကျွန်တော်ပြောလို့ဒီထက်ကကျိုးတွေကပြတ်သွားတာလားဆိုပြီးတော့ကျွန်တော်ဒီနှစ်ချက်ပဲကျွန်တော်စစ်စရာရှိတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ပုံမှန်အားဖြင့်တော့ကျွန်တော်ဒီနှစ်ချက်ထဲကဒီ speaker တွေကကြတော့ရေဝင်တာတွေဖုံဝင်တာတွေသဲဝင်တာမျိုးတွေမဖြစ်ဘူးဆိုရင်ဒီထက်က speaker တော့ကျွန်တော်ပြတ်ထားတာမရှိဘူးဗျာနော်ပြီးတော့ဒီကျိုးပေါ့နော်ဒီကျိုးဒီနှစ်ချက်ထဲဝင်ထားတဲ့ speaker ထဲဝင်တဲ့ကျိုးကိုကျွန်တော်တို့ကဆွဲမိတာမျိုးတွေဆောင်းဆွဲမိတာမျိုးတွေမဖြစ်ဘူးဆိုရင်လည်းဒီထဲကspeaker တော့ပြေယူထုံးတာမရှိဘူးပေါ့နော်အဲ့အများအားဖြင့်ပြတ်ကြတာဟာကြတော့ဒီထဲမှာရှိတဲ့ကျိုးသေးသေးလေးတွေကပြတ်သွားတာမျိုးပဲဖြစ်တယ်ပေါ့နော်ဒီနေ့ဒီနှစ်ချက်မှာလည်းသူကဒီအထဲမှာရှိတဲ့ကျိုးကပြတ်သွားတာပေါ့နော်အထဲမှာကျိုးပြတ်လာမပြတ်လာဘယ်လိုရှာမလဲဆိုတော့ဒီမှာတစ်ချက်ပင်လေးထိုးပြီးတော့ဖုံးမှာတချင်းနှာထောင်လိုက်မယ်တချင်းနှာထောင်ပြီးတော့ဒီတောက်လျှောက်ဒီကျိုးလေးတွေကိုတစ်ဆင့်ချင်းတို့လိုက်ချိုးကြည့်ပေါ့နော်ဒီလိုခွေခောက်လိုက်ချိုးကြည့်အခါကျရင်သူကျိုးပြတ်တဲ့နေရာပေါ့နော်ကျိုးပြတ်တဲ့နေရာကျိုးလွတ်တဲ့နေရာကျတော့အတန်ထွက်လာလိမ့်မယ်တောက်လျှောက်ပေါ့နော်ဘယ်နေရာပြတ်မှန်းမသိတဲ့ခါကျဒီလိုမျိုးလိုက်ချိုးကြည့်လိုက်နော်ဒီမျိုးကွေးကောက်ပြီးလိုက်ချိုးကြည့်လိုက်ပေါ့နော်ဒီလိုဟိုနားခောက်ဒီနားခောက်နည်းနည်းဒီလိုလိုက်လုပ်ကြည့်လိုက်ပေါ့နော်အဲ့ဒါကြောင့်အတန်ထွက်လာမယ်အတန်ထွက်လာတဲ့နေရာမှတ်ထားလိုက်ပေါ့နော်โอเคဒါအတန်ထွက်လာတဲ့နေရာကြာရင်ကျွန်တော်တို့မှတ်ထားလိုက်ပေါ့နော်ကျွန်တော်ညာဘက်လွတ်တယ်ဆိုရင်ကျွန်တော်ဒီကောင်ဒီလိုလုပ်ကြည့်လိုက်လို့ညာဘက်ကအတန်လာပြီဟုတ်ပြီကျွန်တော်ဒီခွေခောက်တဲ့လုပ်တဲ့နေရာလေးမှာဒီကောင်ကကျိုးလွတ်နေပြီပြက်ချင်တယ်လို့ဖြစ်နေပြီပေါ့နော်အခါကျရင်ကျွန်တော်ဒီနေရာကိုဖြတ်ပြီးတော့အဲ့ကျိုးလေးကိုပြန်ဆက်လိုက်အောင်ပဲပေါ့နော်ဟုတ်ပြီကျွန်တော်ဒီနေ့ပါကျွန်တော်ဒီလေးလုပ်ပြမဲ့ကောင်လေးကကြတော့ဗာပြတ်သွားလဲဆိုတော့ကျွန်တော်ဒီအရင်ကနေသူကပြတ်သွားတာဒီမှာနော် 3.5 mm ချက်ပင်ဒီမှာဒီအရင်ကနေပြီးတော့သူကပြတ်သွားတာဗျာကျွန်တော်ဒီကောင်ခောက်ကြည့်တဲ့ခါကျရင်ဒီအရင်ကပေါ့နော်ဒီအရင်ကကျွန်တော်ဒီလိုလှုပ်ကြည့်တဲ့ခါကျရင်သူကအတန်လေးလာတယ်ပေါ့နော်အဲ့ဒါကျွန်တော်ဒီအရင်ကိုဖြတ်ထုတ်ပြီးတော့စစ်ကြည့်လိုက်တယ်ကျွန်တော်ထင်တဲ့အတိုင်းပဲဒီနားလေးကကျိုးကပြတ်နေတာဖြစ်တယ်ပေါ့နော်โอเคကျွန်တော်ဒီမှာတော့ခေါင်းကိုဖြုတ်ထုတ်ထားပြီပေါ့နော်ဒီကောင်ကျိုးကိုဒီမှာကျိုးကိုဖြတ်လိုက်တယ်ဖြတ်ပြီးတော့ကျွန်တော်ဒီမှာဒီကောင်ကိုကျွန်တော်မီးပူပေးလိုက်တယ်ပေါ့မီးချစ်လေးနဲ့အပူပေးပြီးတော့သူ့ရဲ့ rubber အစွပ်လေးပူလာတဲ့ခါကျရင်ကျွန်တော်ဒီကောင်ကိုဒီလိုဖြည်းဖြည်းချင်းဆွဲချွတ်လိုက်လို့ရတယ်ပေါ့နော်အခါကျရင်ဒီမှာသူ့ရဲ့ဒီမှာပေါ့နော်ကျွန်တော်အရစ်လေး4ရစ်ရှိတယ်ပေါ့နော်ဒီကောင်ကအရစ်လေး4ရစ်ရှိတယ်ဆိုတော့ကျွန်တော်ဒီမှာ10 2 3 4ပေါ့နော်ဒီမှာအရစ်4ရစ်ဆိုတာဒီရှေ့မှာပေါ့နော်ဒီမှာစတီးရလေးကြီးပေါ့နော်စတီးရလေးတန်ရလေး4ရှိတယ်ပေါ့နော်1 2 3လေးတန်ရလေးရှိတယ်အဲ့တော့ဒီနောက်မှာလည်းကျွန်တော်ခဲဆော်တဲ့ခဲပွိုင်လေးက1 2 3လေးဆိုပြီးတော့4ခုရှိတယ်ပေါ့နော်ဒီထဲမှာကျိုးလေး4ပင်ရှိသေးတယ်ပေါ့နော်ဒီကျိုးလေး4ပင်ကိုကျွန်တော်ဒီမှာဓာတ်လေးနဲ့ပဲအတာရဒီကောင်ခွဲထုတ်လိုက်မယ်ဒီလိုမျိုးကျိုးလေး၄ကျိုးထွက်လာမှာပေါ့နော်ကျွန်တော်ဒီကောင်က၄ပင်ပဲရှိတာ၄ကျိုးထွက်လာလိမ့်မယ်အဲ့၄ကျိုးမှာကျွန်တော်ကဒီမှာအယောင်လေးမြင်ရလားအစိမ်းရဲ့အပြရဲ့အနီရဲ့အဝါရဲ့ပေါ့နော်ကျွန်တော်၄ကျိုးတွေ့လိမ့်မယ်အဲ့ကျိုး၄ကျိုးမှာကျွန်တော်ကအစိမ်းရဲ့အပြရဲ့ left and right ဖြစ်တယ်ပေါ့နော်ကျွန်တော်ဘယ်တကျိုးညာတကျိုးက left and right ကအစိမ်းရဲ့အပြရဲ့အနီကကြတော့ mic ကျိုးဖြစ်တယ်အဝါကကြတော့အပေါ်ဆုံးကအဝါကျိုးလေးကကြဒါကျွန်တော် common ကျိုးပေါ့နော် ground ကျိုးလို့လည်းခေါ်လို့ရတယ်အဲ့ကျိုးလေး၄ပင်ကိုကျွန်တော်ကဒီ 3.5 mm jack လေးရဲ့ကျွန်တော်ဒီခဲ point လေးနေရာမှာလိုက်ပြီးခဲဆော့လိုက်မှာပေါ့နော်ခဲဆော်မယ်ဆိုတော့ကျွန်တော်ဒီကျိုးလေးတွေကကျွန်တော်ဒီတိုင်းခဲဆော်လို့မရဘူးပေါ့နော်အဲ့တော့ကျွန်တော်ဒီအထဲမှာသူကဒီမှာအစိမ်းလေးပေါ့နော်ဒီအစိမ်းလေးအဝါလေးဒီအယောင်လေးတွေကဒါအပေါ်ကနေ plastic
ဒီတစ်ထပ်အုပ်ပေးထားတာပေါ့နော်အဲ့တော့ကျွန်တော်ဒီ plastic အားလေးတွေကိုကျွန်တော်မီးရှို့ခြင်းအပြင်ကျွန်တော်ဖယ်ရှားလို့ရတယ်အဲ့တော့ကျွန်တော်ဒီကောင်လေးကိုအဲ့ဒါကြောင့်ကျွန်တော်ဒီကျိုးလေးတွေကိုကျွန်တော်ဒီ gas မီးချစ်လေးနဲ့ပဲနည်းနည်းလေးထိပ်ပိုင်းလေးတွေပေါ့နော်ကျွန်တော်ကြေးလေးပေါ်ပါအောင်ကြေးကျိုးလေးပေါ်ပါအောင်မီးရှို့ပေးလိုက်မယ်ဒီမှာဆိုရင်ကျွန်တော်ကျိုးလေးတွေရဲ့ထိပ်မှာကျွန်တော်ကြေးရောင်လေးထွက်သွားတယ်တွေ့လားအဲကြေးရောင်လေးထွက်သွားရဆိုရင်ကျွန်တော်ဒါခဲဆော်လို့ ready ဖြစ်ပြီခဲဆော်လို့ရတဲ့အခြေအနေရောက်ပြီပေါ့နော်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်ဒီကျိုးလေးတွေကို3.5 mm ကျမ်းမှာခဲဆော်လို့ ready ဖြစ်နေပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီအရောင်ကိုပဲအရင်မှာတက်ရမလဲဆိုရင်ကျွန်တော်ဒီကောင်ကကြတော့ကျွန်တော်ဒီမှာကျွန်တော်ကျိုးလေးကျိုးမှာကျွန်တော်ပြတ်ထားသလိုမျိုးပဲအဲ့ဒါကျွန်တော်အပေါ်ကနေအစင်လိုက်ပေါ့နော်အပေါ်ရိပ်ကနေအစင်လိုက်ဝါနီပြအစိမ်ပေါ့နော်အောက်ကရည်မယ်ဆိုရင်စိမ်ပြနီဝါပေါ့နော်အဲ့တော့အစင်လိုက်လေးလိုမျိုးတက်ပေးရမယ်ဒါကတော့ကျွန်တော်တို့နှစ်ချက်တစ်ခုနဲ့တစ်ခုကတော့အဲ့ဒီအယောင်ကာလာချင်းကတော့တူမလားမတူလားတော့ကျွန်တော်လည်းတခြားတော့မပြောတတ်ဘူးပေါ့နော်ကျွန်တော်ပြိသက်တွေကလိုက်လုပ်တဲ့အခါကျရင်ကျွန်တော်ပြတဲ့အယောင်နဲ့အစင်မပြေတဲ့အခါကျရင်ကျွန်တော်တခြားပေါ့နော်အယောင်တွဲလေးစမ်းပြီးတော့တွဲပြီးတော့ခဲဆော်ကြည့်ပါဗျဒါဆိုရင်ကျွန်တော်တို့မှာတကြိုးချင်းကိုခဲဆော်သွားလိုက်မယ်ပေါ့နော်ဟောဒီဗျာဟုတ်ပြီဒီမှာဆိုရင်ကျွန်တော်ကျိုးလေးကျိုးလုံးခဲဆော်လို့ပြီးပါပြီပေါ့နော်ဒီမှာအောက်ဆုံးကအစိမ်းအပြားအနီအဝါဆိုပြီးတော့ကျွန်တော်လေးကျိုးကိုကျွန်တော်တို့ဆင်လိုက်ပြီးပါပြီโอเคဒီမှာဆိုရင်ကျွန်တော်ခဲဆော်လို့လည်းပြီးသွားပြီပေါ့နော်ဒါဆိုရင်အဆုံးသက်ဖြစ်သွားပြီကျွန်တော်ဒါကတော့ကျွန်တော်စမ်းသပ်ထားပွဲပေါ့နော်ဒီကောင်ဒီဗီဒီယိုလေးမြိုက်ခင်မှာကျွန်တော်စမ်းသပ်ထားပွဲဆိုတော့ကျွန်တော်စမ်းကြည့်စရာတော့မလိုတော့ဘူးဒါလေးကိုကျွန်တော်ဖုန်းမှာသွားတက်လိုက်ရင်ရှင်းသန်ကြပြီပေါ့နော်ကျွန်တော်ပြည့်သက်တရားကြတော့ကျွန်တော်နောက်ဆုံးအချောသက်မလုပ်ခင်အခြေအနေမှာပေါ့နော်ဒီလိုအခြေအနေမှာကြတော့ကျွန်တော်တို့ကိုယ့်ရဲ့ဖုန်းမှာသွားတက်ကြည့်ပြီးတော့တချင်းနာထောင်ကြည့်ပေါ့နော်ကျွန်တော်ဘယ်တန်းညာတန်းတွေတေချာကြားလာပြီးတော့ mic တွေလည်းစမ်းကြည့်ပေါ့နော်အဲ့လိုမျိုးလေးတစ်ခါလောက်တစ်ချက်လောက်စမ်းကြည့်ပေါ့နော်အချောမတက်သေးခင်မှာ okay ကျွန်တော်တို့ဒီမှာစမ်းသက်ပြီးသွားပြီဆိုတော့ဒီကောင်ကိုလုံးဝနောက်ဆုံးအချောတက်အနေနဲ့ပဲဒီကောင်ကိုလုပ်လိုက်တော့မယ်နောက်ဆုံးအနေနဲ့ဒီကောင်လေးကိုဒီမှာပေါ့နော်အပူပေးရင်ကျုံတဲ့ပိုက်လေးနဲ့ကျွန်တော်ဒီကောင်လေးကိုထည့်ပြီးတော့လုပ်ပေးလိုက်မယ်ပေါ့နော်ဒါလေးကိုကျွန်တော်တို့လိုအပ်တဲ့လောက်လေးပေါ့နော်ကျွန်တော်လိုအပ်တဲ့လေးဖြတ်ညက်ကတ်လုပ်ပြီးတော့ဒီထဲကိုထည့်လိုက်တယ်ထည့်လိုက်ပြီးတော့ကျွန်တော်ဒီမှာမီးချစ်လေးနဲ့ပဲအပူပေးလိုက်မယ်ဟီကန်ရှိတဲ့လူကတော့ဟီကန်လေးနဲ့အပူပေးတာပို့ပြီးတော့ကောင်းတာပေါ့နော်ကျွန်တော်ဟီကန်မရှိတော့ဒီမှာမီးချစ်လေးနဲ့ပဲဒီကောင်တို့လိုလေးအပူပေးလိုက်တယ်ပြီးတော့လက်လေးနဲ့ပေါ့နည်းနည်းလေးလိုလေးပုတ်ပေးလိုက်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်တို့တစ်ထပ်ကတော့ဒီလိုဖြစ်သွားပြီเนาะတစ်ထပ်ကိုကျွန်တော်နည်းနည်းပါတဲ့ထင်သေးတယ်အဲ့တော့နောက်ထပ်တစ်ပိုက်ကိုထပ်ဆွတ်ပြီးတော့နောက်တစ်ထပ်ပေါ့เนาะနောက်ထပ်လေးထပ်ပြီးကတ်လိုက်ပြီမယ်ဟုတ်ပြီဒါဆိုရင်နောက်ဆုံးအချောသက်ဒီဇိုင်းလေးဖြစ်သွားပြီပေါ့เนาะဒီလိုလေးဖြစ်သွားမယ်သူ့ original လောက်တော့မှတ်လာပါတော့ဘူးပေါ့เนาะဒါပေမဲ့လည်းမဆိုးပါဘူးပေါ့ဒီနာလေးကဒီလိုလေးပေါ့เนาะโอเคကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော်တချင်းဖွင့်ပြီးတော့ဒီကောင်လေးသွားပြီးတော့ဆန်းလိုက်ကြည့်မယ်ဟုတ်ပြီကျွန်တော်ဒီမှာဆိုရင်ဒါတချင်းဖွင့်ထားပါပြီเนาะကြားနေရလားမသိတူတူလေးတော့ကြားနေရတယ်โอเคကျွန်တော်ဒီဘက်မှာဘယ်နဲ့ညာအောင်ကျွန်တော် mic ကိုတစ်ချက်လောက်ပြကြည့်မယ်ပေါ့เนาะဒီကူကဒါပဲပဲအားကျွန်တော်နှစ်ဖက်လုံးပေါ့เนาะကျွန်တော်ဒါဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ကဒီနှစ်ချက်လေးကကျွန်တော်လုံးဝသုံးမရတဲ့အနေအထားနေပြီးတော့ပြန်လဲအသုံးပြုလို့ရတဲ့အနေအထားထိကျွန်တော်ဖြစ်သွားပြီပေါ့เนาะโอเคကျွန်တော်ဒီနေ့ဗီဒီယိုလေးကလည်းကျွန်တော်ဒါကိုပြင်ပြတာအောင်မြင်သွားပြီဆိုတော့ကျွန်တော်ဒီမှာပဲရှင်းထားလိုက်တော့မယ်ကျွန်တော်ဒီနေ့ဗီဒီယိုလေးကလည်းကျွန်တော်ပြည်သက်တွေအတွက်ကိုအကျိုးရှိမယ်လို့ကျွန်တော်ကမျှော်လင့်ပါတယ်
ကျွန်တော် channel လေးကိုသဘောကျနှစ်သက်တယ်ဆိုရင်ကျွန်တော် channel လေးရဲ့ video ကိုကြည့်ရှုအားပေးတဲ့အခါကျရင် VPN လေးတစ်ခုခုပေါ့နော်ကျွန်တော်တို့ US ဖြစ်ဖြစ် UK ဖြစ်ဖြစ် စင်ကာပူဖြစ်ဖြစ်နိုင်ငံတစ်နိုင်ငံနဲ့ထားပြီးတော့ပေါ့နော်ကျွန်တော် video လေးကြည့်ရှုအားပေးကြပါအဲ့လိုမျိုး VPN လေးခံပြီးတော့ကြည့်ရှုအားပေးမယ်ဆိုရင်ကျွန်တော်ရဲ့ဒီ channel လေးကိုရည်ရှိတည်တံ့ခိုင်မြဲနိုင်အောင်တစ်ဖက်တစ်လမ်းကနေပြီးတော့ကိုကြီးအားပေးပံ့ပိုးရရောက်စီမှာဖြစ်ပါတယ်ဗျကျွန်တော် channel လေးမှာအခုလိုမျိုးပဲစဉ်းစားတာကောင်းတယ်ကျွန်တော်နေ့စဉ်ပေါ့နော်ပြဿနာတွေကိုဖြေရှင်းပေးမယ်အခက်အခဲတွေဖြေရှင်းပေးမယ် video လေး idea လေးကိုကျွန်တော်အမြဲတမ်းစူးစမ်းပြီးတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော်တင်ဆက်ပေးတဲ့ video ကိုကြည့်ရှုရှင်နေဆိုရင်ကျွန်တော် channel လေးကို subscribe လုပ်ခဲ့ဖို့မမေ့ပါနဲ့ဗျဒီနေ့ video လေးကြည့်ရှုအားပေးတဲ့ကျွန်တော်ပရိသတ်ကြီးအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက်ထပ်လာမယ် video အသစ်မှာအားလုံးလည်းနောက်တစ်ခါပြန်လည်ဆုံတွေ့ကြပါမယ်ဗျ bye bye